ထိုင်းနိုင်ငံရဲ့နံပါတ်1ရောင်းအားအကောင်းဆုံး Boss မျက်နှာလေးပေါင်တာတဘာဝအတန်းရောင်းနဲ့တစ်ချက်ချင်းဖြစ်စီပြီးတိတ်တိတ်ညံ့လေးနဲ့ကိုရီးယားမလေးလိုဝင်းမတောက်ပါစေဖို့ Boss မျက်နှာလေးပေါင်တာအစ်စ်မြူမရစေနဲ့ကျမအခုလိုမျိုးလှုပ်တယ်ဆိုတာကျမရဲ့ချက်ဆုံးတငယ်ချင်းနေရတယောက်ကိုတယောက်စိတ်ဝမ်းကွဲမှာမလိုလားလို့ပဲပြီးတော့အခုလိုအခြေအနေမျိုးမှာပတ်စံပေးလို့နှုတ်ပိတ်လို့ရတယ်ဆိုတဲ့တငယ်ချင်းမျိုးကျမတော့ဖြစ်မခံနိုင်နေရသူ့လိန်တာဘလို့တည်တာလဲသူဟာသူ့အမေတို့အတွက်ခဏပေးထားတာတဲ့ငါသူ့အမေုံပေးလိုက်တော့သူ့အမေကဘာမှမသိဘူးငါသူပြောတဲ့အတိုင်းပဲနေလိုက်ရမှာအခုငါသူ့လိန်နေတယ်ဆိုတော့သိလိုက်ရတော့ငါရပူလောင်နေရတယ်အေးပါငါတို့နေဖြစ်နေအောင်နားလည်ပါတယ်နေအိတ်ချောင်းနေပဲတွေးမနေနဲ့နေခံစားရလို့ငါတို့ကပြောတာသိလားနော်ဒီနေ့တော့အမြင်နဲ့မှလည်းနောက်ဆုတ်သွားမှာပါကြောက်ဒီလိုခံစားနေအောင်နေကြည့်ရတယ်นี่เป๋เฉยที่หันส่องนี่ออกมาเลยหาไม่ติดหูฮ่านี่ตลอดอ้ามนาแต่ตาเว้ยนี่งารู้ตะเหงเจินหรอตะหมัดทาได้ยะล่ะเฮ้งามีนี่เลยนี่เนี่ยจ้องเนี่ยเล่นรู้ป่ะไม่เข้าปูเนาะงาบาเปียวนี่หลูเลยอะกูนินขันซ้าถ้าตาปูปิ๊วงาปูเราขันซ้าอะได้เลยพี่งาม้าล่ะงาติดเลยแต่แม้งาแลอัจฉกันโมไทตันเลยฮะเออัจฉกันโมไทตันมั้ยแม้กูเมียตูซีอ่ะนี่ไม่โลจินเนี่ยตังเหงเจ้าจ๋าဆိုတော့စီးထားလူလိုတီးကျင်နေရဲ့လူလိုတီးနေရက်တန်းမရငါသွားပြောမှာတော့ဟာကုမြတ်တယ်မဝေးချေ ਉ သူကြောင့်ငါဘဝလေးဆုဆုပြပြဖြစ်လာတာဟာအရင်ကလိုအပူတယ်ရောက်နေဒုက္ခရောက်နေတာငါပြတ်မသွားချေ ਉ အဲ့တော့နေဘဝပဲလေငါနေကိုချင်းမစားလို့ပြောနေရမှာဟုတ်နေကလေနေတယောက်ထဲကောင်းစားဖို့အတွက်နဲ့သူများအိမ်တော်ကြီးဖြက်စည်းနေနေကုန်နေမှားမန်းရောတိတိရဲ့တင်စားငါတို့တော့အိမ်တော်ရေပြက်စည်းလို့ဆိုငါမှမရှိဘူးဟာခုလူကမြတ်သူနဲ့ပြပြရှင်ရှင်တွေ့နေရဟာချိန်နဲ့တယ်ဟာတို့ပိုက်ဆိုင်လို့ဆိုင်လည်းငါမှမရှိပါဘူးသူလည်းငါပျော်စေခြင်းနဲ့ငါလည်းသူပျော်စေခြင်းနဲ့တလောက်ပဲလေတင်စားငါကူညီပါဟာဟာရှင်နဲ့နေတော်တော်အတားကြီးရပဲတင်စားနေထင်းနေလို့သာထင်တော့ဟာနေအခုလို့သွားပြောလိုက်မယ်ဆိုရင်ကနာရီပူပြီးရှောက်သွားမှာနော်အေးအဲ့ခါကျမှတော့တို့အိမ်တော်ရေပြတ်သွားမှာအခုသူမသိတာလေကသူကငါတို့တော့အဆင်ပြေတယ်လေနေဘာမှမသိလို့လေးနေလိုက်တာငါတို့တော့အကောင်းဆုံးနီးလမ်းမယ်ယောက်ျားရှင်နန်းနဲ့ကိုမြတ်သူတို့ကတကယ်ဖောက်ပြန်နေရတယ်မိမကလည်းကွာကာရငယ်ရှင်နေကိုတော့ဝန်ခံနေပြီးဥစ္စာเนี่ยบายเหมียวเล่นน่ะงาเหมียวไหนลูกอ่ะฮะงาอสะเลยอ่ะงาตาပြောได้สึกางายုံคลิปนี่ပြောได้สึกาอมันซုံးเหมือนฮะเดี๋ยวจ้าแม่มาบาซัดลงอ่ะแจ่มไปอ่ะบาซัดลงอ่ะมาเลยแม่ตังเงินเนี่ยจ่อเปียๆไล่ป่ะฮะจ่อเปียๆไล่တော့ตรุไอ้หนองนี่ปิ้วก้วยตัวไปบลูลงมั้ยอ่าแล้วตรุกฤษะเลยฮะแม่ตังเงินจ่อတော့เปียๆเต็มเนี่ยเทนน่ะเว้ยရှင်နဲ့ဆက်မလို့တားပြီးွားပြီလား။ तू ကဘာမျိုးပြောလဲ။ရှင်နဲ့နောက်ဆုံးမှာမဟုတ်ဘူး။ तू ကကိုမြတ်သူရဲ့အယူရအောင်မှာတာယာနေ။အဲ့ဒါဆိုလို့ရှင်တော့ကြော့တာပြောပြလိုက်တော့ကြောက်ရဲမိမရေငါတို့လင်မရတော့ချားညက်ပြီထင်တယ်အေးပါကွာThank you.
Hello. Oh, aku. Wah, Facebook password mai dua lu. Ah, pian phone lu ya nai mla. Oh. Ho. Ah, sung jema Gmail account pu pi lai mai li no. ဟာစိတ်ပြဖို့ကောင်းလိုက်တာဒီလိုအခြေအနေမျိုးတွေဒီလိုက်လုံနေရလိမ့်မယ်လို့ငါကောင်ကလုံးဝမထင်ထားဘူးညတ်ညတ်ကိုညတ်အဲ့ဒါကျွန်တော်ဒီနေ့ခင်ဗျားတို့တွေ့ဖို့ချိန်လိုက်တယ်ဆိုတာကျွန်တော်တောင်းဆိုကြရလေးရှိလို့ပါ ကျွန်တော်နှစ်ယောက်အကြောင်းကိုခင်ဗျားတို့သိသိမလို့သိပြီးသွားပြီလို့ကျွန်တော်ပန်းလေးရပြောတယ်ခြေစူးပြုတ်ပြီးတော့သူ့အပြစ်မတင်ကြပါနဲ့ဗျာနော်သူ့မပါအပြစ်မရှိဘူးမဟုတ်ဘူးကိုမြတ်ရှင်နိုးနှစ်ယောက်ချစ်တာအပြစ်မရှိပါပဲအိမ်တောင်နေရှိရတဲ့ဖောက်ပြန်နေတာအပြစ်ဖြစ်နေ ကျမတို့တာမဲမှာကျမတို့တာမျိုးကိုလက်မခံလိုက်ဘူးကြောက်တော့တငယ်ချင်းချင်းဖြစ်နေတော့ပိုဆိုးတယ်အချိန်ကြီးပိုမဆိုးလာခင်မှာရတန်းရက်စီချင်တယ်ကြောက်လဲကုစုရှင့်ကိုတန်တရားတွေဝင်နေပြီနားလဲပါတယ်မတင်တာပြောတော့ကျွန်တော်နားလဲပါတယ်ဒါပေမဲ့ကျွန်တော်တို့နှစ်ယောက်ကခင်ဗျားတို့တီးတီးမတီးတီးဘသူတွေပါပဲပြောပြောဆက်ချင်နေ ကျောက်တန်တရားဝင်နေဆိုတာခင်ဗျားတို့ကြီးထားပတ်စံ330ကျောင်းဒါပေမဲ့အဲ့ဒီပတ်စံ330ကိုကျွန်တော်ပြန်ပြီးလဲရှော်ပြီးလိုက်ပါမယ်ပြီးတော့ဒါခင်ဗျားတို့ကလေးကျောင်းစီအတွက်တော့ ခင်ဗျားတို့ဘက်ကကျွန်တော်ကိုပြန်လုပ်ပေးရမှာဒီတိုင်းမဲ့ဘာမှမသိဘူးတိတ်တိတ်ဆိတ်ဆိတ်လေးနေပြီးလို့ပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါဟမ်စိတ်ချပါဟိုကျွန်တော်တို့ဘက်ကဘာမှမသိတယ်လို့နေပြီးလိုက်လို့ရှင့်ရှားပြီလားဘာမှမခက်တာမှမဟုတ်ဘူးနောက်မိမှာ ကျမတို့နှုတ်ဝေခွာဒါတွေမလုပ်ပါဘူးတင်စားရဲ့နေလင်းကအကြောင်းသိရတာနဲ့ကိုငါ့ဘဝရဲ့ပျော်ရွှင်မှုอ่ะငါကွန်မြတ်တူနဲ့တွေ့မှာငါရခဲ့တာဟိုငါ့ကိုတနာပါအောင်တငယ်ချင်းရယ်နော်အေးနေနှုတ်နှစ်ယောက်ပြောတယ်လို့မျိုးငါတို့လင်မြအရှင်းလို့မသိတယ်လို့ပဲနေနေပဲကုန်းကုန်ပြောမယ်ဟာ ကြောက်တည်သွားရင်တော့ငါးချောင်းတော့မဟုတ်စေရအောင်ဘာလို့ဒီလိုလောက်တာလဲဆိုတော့ကြောက်တာဒီကိစ္စကိုတည်သွားခဲ့ရင်ဖြစ်လာမယ်ကြိုးစက်တရားနှစ်ဦးနှစ်ဖက်လုံးမလိုလားအပ်တဲ့စိုးကြိုးတွေပဲဖြစ်လာမှာပြီးတော့နေချောင်းပေါ်နေတာငါနေကိုစိတ်မစင်းရဲစေချင်ဘူးဘယ်လိုပဲဖြစ်ဖြစ်ပါဒီပစံကိုတော့လက်ခံထားလိုက်ပါ ပြူရရစေနဲ့ကျမအခုလိုမျိုးလှုပ်တယ်ဆိုတာကျမရဲ့ချက်ဆုံးတငယ်ချင်းနေအောင်တယောက်ကိုတယောက်စိတ်ဝမ်းကွဲမအောင်မလိုလားလို့ပဲပြီးတော့အခုလိုအချိန်နေမျိုးမှာပတ်စံပေးလို့နှုတ်ပေးလို့ရတယ်ဆိုတဲ့တငယ်ချင်းမျိုးကျမတော့ဖြစ်မခံနိုင်ဘူးရှင်နဲ့ငါဘက်ကတော့ငါအကောင်းဆုံးလှုပ်ပေးနိုင်တာတလောက်ပဲတငယ်ချင်း你那白兰满的，白兰满的，是吧？我可不心上不好。
ခင်ဗျားလောက်တော့ကြိုးစားတာပဲ။ဗါလဲမိမကြောက်လား။အဲ့တော့ဟုတ်တယ်ဗျာ။ကျွန်တော်အခုလောလောက်တည်းကြိုးစားနေရဆိုတာကျွန်တော်မိမကိုစိတ်ချမ်းချမ်းသာသာထားချင်လို့ပဲ။ကျွန်တော်ဒီကိုမရောက်ခင်ဒီကျွန်တော်သူ့ကိုစိုးခဲမိုက်ခဲမိ။ကျွန်တော်ဖြစ်ချင်တာပဲဆုံးလုပ်ခဲမိ။သူဖြစ်ချင်တာဆိုမတိချင်အောင်ဆောင်မိ။ကျွန်တော်ဦးစားမပေးခဲ့။အဲ့ဒီဖြစ်တယ်ကိုပြန်ပေးဆက်တဲ့အနေနဲ့ကျွန်တော်အခုလောလောက်တည်းကြိုးစားနေရ။ခင်ဗျားပြောဖို့ရဆိုရင်ခင်ဗျားမိမကတော်တော်နစ်နာခံတာပဲ။ဟုတ်တယ်ဗျာ။ကျွန်တော်ဒေါသထွက်လာလို့စိတ်မထင်မထင်တယ်လို့ရိုက်တာတွေရှိသေးတယ်။သူကျွန်တော်ပေါ်နုံနာခံနစ်နာခံတာတွေပြောရင်ကုန်မှာမဟုတ်ပါဘူး။